ာပါရှင်ဒီနေ့ကတော့မျိုးစင်းခေါက်ဆွဲချက်ပြမှာဖြစ်ပါတယ်ပထမအဦးဆုံးနေနဲ့ပူနေတဲ့အိုးတွေကိုကျမတို့စီအနှဲငယ်စီတက်ဖို့ထည့်ပါမယ်စီပူလိုက်ဖြင့်ကျမတို့လေစက်သွန်မျိုးထည့်ပါတယ်အဲ့တော့မှကျမတို့စက်သွန်မျိုးထည့်ပါတယ်စီတက်ပါတယ်နော်မကျွန်မတို့ဆွေးနွေးမုံနှဲငယ်ထည့်ပါမယ်စစ်တုံးဆွန်လွန်လာတဲ့နေထိုင်ရရင်ချင်းကျွန်မတို့တွေအယောင်တင်မုံထည့်ပါမယ်အယောင်တင်မုံကိုလိုတလောက်ထည့်ပါတစုံစာဆိုလဲတစုံစာထည့်လိုက်ပါအဲ့နောက်မှာတော့ကျွန်မတို့နေရတဲ့ကြက်သားကိုထည့်ပါတယ်စာဆွေးနွေးနေရတဲ့ကြက်သားကိုထည့်ပါတယ်မှုသေးပါမယ်ဒီအနေနဲ့ထည့်ပြီးတော့ဟုတ်ကဲ့နော်ကျမတို့ပြင်ဆင်ရမှာတော့ပဲမုံအစိမ့်ပါတစုံခွဲပါအများကြီးထည့်ပဲမုံနဲ့နဲ့မှာဆိုလို့ပါခက်နေနေပဲထည့်ပါတယ်ပြီးတော့ကျမတို့ရင်နဲ့ပဲမုံကိုဖြော်ထားပါမယ်သမားအောင်မှွေပေးပါမယ်နိုးစိမ့်တပူကိုဖောက်ထားပါမယ် ready ဖြစ်အောင်โอเคมินิแนงเหงาจาไปแล้วมาจะตะลงอยู่คันเนเน่คั้นล่ะบาบีไอ้ไอ้เฉยมาจม้ารุดิถ้ามาอุซงนี่เนี่ยแท้อ่ะมาโนบาดีโนเซ็งโหจะตาอ๋ออซอยี้อ่ะแท้อ่ะดีโนเซ็งหันยัดอ่ะจะอ้าเร็วဝင်น้อออกมาเอาကိုလိုတလောက်ထည့်နိုင်ပါတယ်เนาะဘူသေးအောင်ကျမကတော့လေးစုံထည့်ပါတယ်ပြီးတော့ရေအနှင်းငယ်ထည့်ထည့်ပါမယ်ချက်သားကိုရေမြုပ်တဲ့ဒီကျမထည့်ပါမယ်ဟုတ်ကဲ့အခုဆိုရင်ရေနောက်ခေါက်ထပ်ဆူလာပါပြီအဲ့ဒါဆိုရင်เนาะကျမတို့အရသာထည့်ပါမယ်ကျမတို့ပထမအဦးဆုံးအနေနဲ့ချက်သားမုံထည့်ပါတယ်ကိုလိုသားကိုထည့်နိုင်ပါတယ်ကိုရဲ့ရေရေအတွက်ပေါ်မူတည်ပြီးတော့ထည့်နိုင်ပါတယ်ချက်သားမုံစုံထည့်ပါတယ်ကြားတစုံထည့်ပါတယ်စားထည့်ပါတယ်ပြီးတော့ငံများကြီးထည့်ပါတယ်ကိုလိုတလောက်ထည့်ပါပြီးတော့ကျမတို့จิตตนีထည့်ပါတယ်ပြန်ပြီးတော့ဒုတိယအထည်ပြန်ပြီးတော့အုတ်ထားမှဖြစ်ပါတယ်โอเคညီနောက်ခေါက်ဆူလာပါပြီအဲ့ဒါဆိုရင်တော့ကျမတို့တွေနောက်ဆုံးအနေနဲ့ဆောနာပဲစိမ့်မုံနှက်ထားတာကိုပဲစိမ့်မုံရေဖြော်ထားတာကိုထည့်ပါမယ်အဲ့နောက်မှာတော့ပဲစိမ့်မုံကိုအောက်မှာနေမထိုင်ရင်မှွေပေးပါမယ်ကိုယ်ဆိုရင်ပြပြနေနေနှုတ်ခေါက်ဆွဲရပါမယ်